မကွေးတိုင်းဒေသကြီးအတွင်မှကိုဗစ် -19 ရောဂါအမြန်စစ်ဆေးနိုင်တဲ့ test kit အရည်အတွက်9000လောက်ထပ်မံဖြန့်ဝေပေးမယ်လို့မကွေးတိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားမှုဒေါက်တာခင်မောင်တန်းကပြောပါတယ်။ရောဂါပိုးပွဲမှာလုံခြုံရေးတာဝန်ထမ်းဆောင်မှုတင်းနှဲတတ်နေတဲ့အထူးရေးတွေကိုလည်း test kit အရည်အတွက်9000ထပ်ဖြန့်ဝေပြီးကိုဗစ် -19 ရောဂါရှိမှရှိစစ်ဆေးပေးနေတယ်လို့ဆိုပါတယ်။မကွေးတိုင်းဒေသကြီးအတွင်မှအော်တိုဘားလ73ရန်နေပိုင်းအထိကိုဗစ် -19 အတည်ပြုလူနာ219ဦးရှိပြီးတော့ဆေးရုံစင်းတွင်ရရှိသူ69ဦးရှိတယ်လို့တိုင်းဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကသိရပါရခင်ဗျာ